ဆန်စုနှစ်တစ်ခုကြာကျင်လည်ခဲ့တဲ့လက်ဝဲကြိုးဝိုင်းကိုနိုင်ငံလက်ရွေးစင်ကစားသမားတယောက်စွန့်ခွာခဲ့ပါတယ်။ပြည်တွင်းပြည်ပမှာပွဲပေါင်းရာနဲ့ချီပြီးထိုးတက်ခဲ့တဲ့နိုင်ငံလက်ရွေးစင်မြမရိုးရလက်ဝဲကစားသမားရှမ်းကိုဟာစစ်ကောင်စီကိုတော်လှန်မှုလက်နက်ကင်လမ်းစဉ်ကိုရွေးချယ်လိုက်တာပါ။ကျွန်တော်တခါမှအိမ်မက်မဘူးလေကျွန်တော်ရဲ့အိမ်မက်ပဲတခါမှလည်းမတွေးခဲ့ဘူးအခုလိုတနက်ကင်ရမယ်လို့တနက်ကင်ပြီဒီလိုစစ်တားရမယ်လို့မတွေးခဲ့ဘူးဆိုတော့ဟိုင်းဘာကြောင့်ဝင်ပြီးရတဲ့အကြောင်းရင်းကတော့ရှင်းပါတယ်နိုင်ငံကြီးကိုတော့အရင်ကြီးတော့စိတ်ဝင်စားတဲ့ဒီရဲမှာတော့ကျွန်တော်မပါဘူးဒါပေမဲ့ကျွန်တော်မှားတဲ့အမှန်ကိုတော့ကျွန်တော်ခွဲခြားပြီးတော့သိမြင်တဲ့လူထဲမှာတော့ကျွန်တော်ပါတာပေါ့ဟုတ်အဲ့တော့ဓမ္မနဲ့အဓမ္မကျွန်တော်ဓမ္မဘက်မှာပဲကျွန်တော်ရက်တည်ဆိုင်တယ်တော့တချင်ပါဒါပဲကျွန်တော်ချင်ပါဒါပဲအန်ဒလီတိုင်းတာစီမြို့နယ်မှာမွေးဖွားခဲ့တဲ့ကိုရှမ်းကိုဟာသူ့အသက်16နှစ်အရွယ်2010ပြည့်နှစ်မှာဂျိုးရလဝိလောကရဲကိုလင်းညို့ရှင်ဆိုတဲ့နာမည်နဲ့စတင်ဝင်ရောက်ခဲ့ပါတယ်နောက်ပိုင်းမှာတော့သူ့နာမည်အရင်ရှမ်းကိုဆိုတဲ့နာမည်နဲ့ပဲလဝိလောကမှာဒုတိယများလာခဲ့ပါတယ်ဆယ်စုနှစ်တခုအတွင်းထိုးသက်ခဲ့တဲ့ပြိုင်ပွဲပေါင်း100ကျော်မှာရှုံးပွဲ20လောက်ပဲရှိခဲ့ပြီးတောင်ကိုရီးယား၊ဂျပန်တရုတ်နဲ့ထိုင်းနိုင်ငံတို့မှနိုင်ငံကိုစားပြုတွားရောက်ရှင်ပြိုင်ရမှာလဲအောင်ပွဲတွေရရှိခဲ့ပါတယ်ကျွန်တော်စိတ်မှာတစ်ခုရှိတယ်ကျွန်တော်မလုပ်ဘူးဆိုရင်ဟိုစားတဲ့ကလုံးလုံးမလုပ်ဘူးကျွန်တော်ရွေချက်တစ်ခုချထားပြီးဆိုရင်အဲ့ရွေချက်ပန်းတိုင်းကြီးကျွန်တော်ကရောက်အောင်သွားတဲ့အကျင့်ကျွန်တော်မှာရှိတယ်2019ခုနှစ်ကရွှေကပတ်လူပွဲတစ်ခုမှာမေယိုကျိုးခဲ့တာကြောင့်ပွဲခေတ္တနားထားရချိန်မှာရိုးရလဝိပညာကိုနီးပြအဖြစ်နဲ့လက်ဆင့်ကမ်းသင်ပေးသလိုကိုဗစ်ကပ်ဘေးကာလမှာလည်းစေတနာဝန်ထမ်းအဖြစ်နဲ့ဝင်ရောက်လုပ်ကင်ပြီးစစ်တပ်ကအာဏာသိမ်းလိုက်ချိန်မှာတော့သူ့ဘဝတဆင့်ချိုးပြောင်းလဲသွားခဲ့ပါတယ်ပြောမယ်ဆိုရင်2020မှာကျွန်တော်တို့နိုင်ငံကျွန်တော်ဖြတ်သန်းလာတဲ့ဘဝမှာအဲ2000အဲ့ဟိုဒီမြန်မာနိုင်ငံကြီးကကျွန်တော်တို့တော်တော်ကြီးကိုတော့တူတက်နေတဲ့အချိန်ကာလပေါ့2015-2020ဟိုလက်ရှိအစိုးရလက်ရှိအစိုးရဆိုအန်အန်ဒီအစိုးရပေါ့နော်အဲဒီသူ့ရဲ့လုံထောင်ချက်တွေကအဲ့အချိန်မှာကောင်းတယ်ဟိုထက်ပြီးတော့ဒီတက်ကောင်းမဲ့အချိန်ကြီးရမှာအခုလိုကြီးဟောအာနာသိမ့်နေဆိုပြီးကြားရတဲ့အချိန်ကပါဟာကျွန်တော်တို့ဟိုအရင်ချိန်ကြီးငါတို့ပြန်လဲရောက်ရှိရမှာလို့အာနာရှင်အစိုးရနိုင်ငံကြီးအာနာရှင်လက်ထက်ကိုငါတို့နိုင်ငံကြီးပြန်လဲရောက်ရှိသွားတော့မှာပဲငါတို့ရဲ့ဒါဖွံ့ဖြိုးနေတဲ့နိုင်ငံကြီးငါတို့ရဲ့အခွင့်အရေးတွေအားလုံးကျွန်တော်ရဲ့အခွင့်အရေးတွေအကုန်လုံးဒါတင်းကျုံပြီးတော့ရိုက်ရှိုးပြလိုက်တော့ပဲဟုတ်အဲ့လိုခံစားရတယ်တနေ့မဲ့ဆန္ဒပြပြည်သူတွေကိုခေါင်းငိုကြီးရွေးပစ်တဲ့စစ်တပ်ကိုလက်နက်ကင်ပြီးပြန်တော်လှန်မှုအစောဆုံးဆုံးဖြတ်ခဲ့ကြတဲ့လူငယ်တွေထဲမှာကိုရှမ်းကိုလည်းပါဝင်ခဲ့ပါတယ်2021ခုနှစ်မတ်လ22ရက်နေ့မှာစိတ်တူကိုရူလူငယ်တွေနဲ့အတူစစ်ပညာသင်ကြားဖို့တိုင်းရင်းသားလက်နက်ကိုင်လေးမျိုးတစ်ခုစီကိုရောက်ရှိခဲ့ပါတယ်ဓမ္မနဲ့အာရမကွာကျွန်တော်ရှင်းရှင်းလေးပဲဟိုကလေးတောင်ပြည်ရဲ့ဒီဥသာလက်လက်မပါတဲ့လက်လက်မရှိတဲ့လူတွေလက်လက်မရှိတဲ့ဒီနိုင်ငံတော်ကြီးကိုပြည်ကိုကာကွယ်ပေးမယ်ဆိုရဲဒီစစ်တပ်ကြီးကလက်လက်မဲ့ပြည်သူငင်းသာဆန္ဒပြခြင်းလက်နဲ့နဲ့ဟိုပြက်ကတ်တိုက်ခိုက်နေလို့ဆိုတော့တက်ပြက်နေဆိုတော့ဒါဘလို့မှဒါမနှမျိုးစရာအရှိနေပဲအဲ့တော့ကျွန်တော်ကဟောသူတို့ကဟောငင်းသာဆန္ဒပြနေတာလက်နဲ့နဲ့သူတို့တွေမနိုင်ကျင်သေးတာပဲငါတို့လည်းဒါဒီတော်လင်းလက်ကိုင်လမ်းစင်းနဲ့ငါတို့လည်းပြန်ပြီးတော့တော်လံမှရမယ်စိတ်မျိုးတွေအဲ့ဒီချိန်ကလေးကကျွန်တော်တာတွေဖြစ်ပေါ်လာပြောလာပြီးတော့ကောင်းတယ်ပေါ်ပြီးတော့ဒီနေ့ကြီးတော်ရင်လက်နဲ့ကင်တော်လန်လီရေရင်ဖြစ်တယ်တော်ရဲမှာစစ်ပညာသင်ကြားပြီး2021ခုနှစ်9လပိုင်းမှာမြို့ပြပျောက်ကြားယူကြီးဖြစ်တဲ့ရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်တဲ့ဖြစ်စဉ်တချို့မှာပါဝင်ခဲ့ပါတယ်အရှိချိန်မှာတော့အသက်32နှစ်အရွယ်ကိုရှမ်းကိုဟာမြူသားညညရဲ့အစိုးရ NUG ကုကဲမှုအောက်မှာရှိတဲ့ကြားပြူတက်ခွဲအမှတ်၄မှာတာဝန်ထမ်းဆောင်နေပါတယ်အဓိကတော့တာဝန်ကြည့်ချင်တာပေါ့
ကိုလေးပြောင်းလဲကိုလေးလုံးလုံးစီလုံးကျင်တာပေါ့ဟုတ်အခုလိုဟိုအသက်ရွယ်ပိုင်ချာပြီးရွေးဟာလူကြီးလူငယ်လူလက်မရွေးအခုဟိုဖရီမန်စင်းရခံပြီးတော့တော်ရင်လက်နဲ့ကင်တော်လန်နေရဲ့နေသားမှာကိုရကမြို့ပေါ်မှာဟာနေပြီးဟာတော်တော်ရာလေးဟိုဖားကြရေးစားတောက်ချာရေးတောက်ပြီးအဲနေကြီးတွေနေပြီးတော့ဟောဟာဟိုပါလည်းဘာဖြစ်လဲညာဖြစ်တယ်ပြောနေမယ်ဆိုတာကိုယ်တိုင်ပေါဝင်အင်းဆောင်ရွက်ဆောင်ရွက်ရှင်းအပြင်တော့ကိုယ်လိပ်ပြဖို့လုံးသေးချင်တာပေါ့ဒါကြောင့်မို့ကိုမိမိတရားမမိလုံးနေချင်တဲ့အတွက်ညာနီးတူကိုယ်လည်းပြန်မခံပြီးတော့ဒီဂျော်ဒင်လက်နဲ့ခိုင်းဟုတ်ဒီစိတ်စိတ်ဖုံးပြလိုက်တာပေါ့ Pokeshake Lash ဒါရှိ Joanne မှာဒံရမျိုးစုံရခဲ့ဖို့တဲ့လက်ဝိသမားဟာလနကိုင်ဒေါ်လန်ရဲ့သမားဘွားရှေ့တန်းစစ်မြေပြင်မှာလဲတိတ်လောက်တဲ့ဒဏ်ရာရရှိခဲ့ပါတယ်။အဲ့ပွဲမှာဘာအမတ်ရတော့ဘူးလို့ကျွန်တော်ကရန်သူကိုတိုက်ခိုက်ဖို့စောင့်တိုင်းနေတဲ့အချိန်ကပါ။ရန်သူကအလင်းငိုက်ဝင်တိုက်တဲ့ချင်းကိုကျွန်တော်ခံခဲ့ရတယ်။အဲ့မှာတိုက်ပွဲစပြုခြင်းမှာပဲကျွန်တော်ရဲ့ဒီခေါင်းမှာဒီအီနာကားပေါ့။အီနာကားအနဲ့ကျွန်တော်စရင်ပြင်းရှင်းခံရတယ်။ကျွန်တော်ဘွားမှာလာခြင်းမှုတွေကျွန်တော်တော်တော်များများရခဲ့တယ်လက်ဝိတ်ထုံးတော့လည်းနှခုံးကွဲသွားကြိုးလက်ကြိုးချလောက်ကြိုးနန်းကြိုးမေးကြိုးတော်တော်များကျွန်တော်ခံရရခဲ့ဘူးဒါပေမဲ့အဲ့ဒီဘွားကတော့ကျွန်တော်တက်ဟိုလာခြင်းမှုဘွားမှာလာခြင်းမှုအကြီးမားသုံးတယ်ဟာပတိယသေချာတိသေချာတိပြီးတော့အဲ့တိုက်ဝဲကိုကျွန်တော်ဆက်တိုက်ကြီးကုန်တဲ့ကြီးကျွန်တော်ချမယ်ဆိုပြီးသုံးပြပြီးချတဲ့အချိန်မှာနောက်ထပ်တစ်ခါအတွေ့အကြုံအကြီးမားကြီးမရတယ်ဒီကောင်းပွားနေရဲရင်တန်စကြဟတ်စကီးတန်ဟတ်စကီးကင်စကြတယ်ဟာဘာကြီးတော့မို့တော်ရင်းကိုလက်နဲ့ကင်ပြီးတော့ကျွန်တော်စပြီးတော့ဝင်ရောက်လာတာကျွန်တော်တနက်ရှင်းမဲ့ကျွန်တော်ပြစ်ခဲရမှာတယ်အဲ့ဒီမှာလေရင်ပင်ကြီးကဘူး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 ရောက်လာရှင်ဟာကျွန်တော်ခဏ10စက္ကန့်လောက်ကျွန်တော်ကြောက်သွားဟာဘာတော့ကအဲ့မှာကျွန်တော်သွားပြီဘာလို့ကွာပြီအဲ့ပြန်လည်းမရှိတော့ဘူးအဲ့မှာစနောက်50စက္ကန့်လောက်လေးရောပြန်ပြီးအတိဝင်လာတယ်10စက္ကန့်လောက်နေမှာပြန်အတိဝင်လာတယ်သူဟိုဘက်ကစပစ်နေဟတ်စကီးနဲ့ချလေးဒူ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 ဖားမယ်အဲ့မှာကျွန်တော်ပြေချနေရဟိုမထိခိုက်အောင်ကျွန်တော်နဲ့ကျွန်တော်ရဲဘော်တွေပြေချနေနေရဝင်းပြေချဟိုကာွယ်ပေါ့ကာွယ်ပြီးတော့နောက်ဆုံးကျွန်တော်သူလေရင်နဲ့လာပစ်ပြီးရဲ့အချိန်ကမှာသူတို့ဘက်ကဟိုလက်ကြံကြည့်ရသူတို့စပြီးတော့ပြန်ပြီးတော့တိုက်ခိုက်တယ်တိုက်ခိုက်တဲ့အချိန်မှာကျွန်တော်ဘက်ကလည်းပြန်လဲခုခံတယ်ခုခံတဲ့အချိန်ကမှာကျွန်တော်ဘက်ကမှရှိနေတဲ့ဟိုခဲရန်ကြည်ရန်ကမရှိတော့ဘူးမရှိတဲ့အချိန်ကမှာကျွန်တော်တို့ဟိုပြန်လဲဆုတ်ခွာပြီးလဲအဲ့နေရာဟုတ်အဲ့ဒါကျွန်တော်ရဲ့တတိယအတွေ့အကြုံသူ့ဘဝဖြတ်တမ်းမှုအချိုးကွင်းမှာကြုံတွေ့ခဲ့ရတဲ့အခြေအနေတွေနဲ့ပတ်သက်လို့လဲကျောပြင်မှာစင်းမင်ကြောင်ရေးထိုးထားပါတယ်အခုတိုက်ပွဲနားနေတဲ့အချိန်တွေမှာလည်းတခြားသောလူငယ်တွေကိုသူတတ်ထားတဲ့လက်ဝဲပညာသင်ကြားပေးနေပါတယ်ကိုယ့်ရဲ့မင်းတဲ့ကိုပဲအဖြောင်းနဲ့လက်သီးကြီးကိုးနေရမယ်နော်တော်လည်းပြီလို့သူအသက်မသေးပဲရှိနေဦးမယ်ဆိုရင်ဆယ်စုနှစ်တခုကြာဖြတ်သန်းခဲ့တဲ့လက်ဝဲဂျိုဝိုင်းတဲ့ကိုပြန်ဝင်မယ်လို့ကိုရှမ်းကိုကပြောပါတယ်အသက်အရွယ်ရကျိုးဝိုင်းထဲမှာရှင်ပြိုင်မှုအဆင်မပြေရင်တော့ကျိုးရလက်ဝဲနီးပြတယောက်အဖြစ်အသက်မွေးဝမ်းကြောင်းပြုဖို့သူဆုံးဖြတ်ထားပါတယ်ခင်ဗျာမြန်မာပြည်ပေါ်မှာ